မန်ချက်စတာစီးတီးအသင်းရဲ့ကွင်းလယ်လူဒီဘရိုက်နာကဝက်ဆန်အသင်းကိုတကူဂိုးမရှိတဲ့အနိုင်ရခဲ့တဲ့ပွဲအပြီးမှာသူတို့အသင်းအနေနဲ့ပွဲစဉ်တိုင်းကို၅ဂိုးပြတ်အနိုင်ရဖို့မလွယ်ကူဘူးလို့သုံးသပ်ခဲ့ပါတယ်။မနေ့ကကစားခဲ့တဲ့ပရီးမီးယားလိပွဲစဉ်တွေမှာအသင်းကြီးတွေဖြစ်တဲ့လစ်ဗာပူး၊အာဆင်နယ်၊မန်ယူတို့ကပြိုင်ဘက်တွေကိုဂိုးပြတ်အနိုင်ရခဲ့ပေမဲ့မန်စီးတီးကတော့ဝက်ဆန်ကိုအိမ်ကွင်းမှာကစားခဲ့ရပြီးအဂူရိုရဲ့ပယ်နယ်တီအတွင်းကိုတကူနဲ့သာချင်းမြောင်းစွာအနိုင်ရခဲ့တာဖြစ်ပါတယ်။ဘယ်ဂျီယံကွင်းလယ်လူဒီဘရိုက်နာကသူတို့အသင်းအတွက်ခြေစမ်းကောင်းမွန်စွာကစားနိုင်ဖို့ကသာအဓိကဖြစ်ပြီးပွဲစဉ်တိုင်းကိုဂိုးပြတ်အနိုင်မရလဲအရေးမကြီးဘူးလို့ပြောကြားခဲ့ပါတယ်။ဒီဘရိုက်နာကဂိုးအများကြီးမသွင်းနိုင်ပေမဲ့ကျွန်တော်တို့ကောင်းကောင်းကစားနိုင်ခဲ့ပါတယ်။ဘောလုံးကစားတဲ့နေရာမှာအရေးကြီးဆုံးကအခွင့်အရေးများများဖန်တီးနိုင်ဖို့လို့ပဲကျွန်တော်ထင်ပါတယ်။မန်စီးတီးအနေနဲ့ပွဲတိုင်းကို၅ဂိုးကိုးမရှိနိုင်အနိုင်ရမယ်လို့လူတွေကမျှော်လင့်နေကြတယ်။ဒါပေမဲ့ကျွန်တော်တို့ကအဲ့ဒါကိုခရူးဆိုင်နေမှာမဟုတ်ပါဘူး။ပြီးခဲ့တဲ့နှစ်ရက်ခွဲလောက်ကပဲကျွန်တော်တို့ခက်ခဲတဲ့ပွဲတစ်ပွဲကစားခဲ့ကြပါတယ်။ပြီးတော့ဒီနေ့မှပုံစံကောင်းပြနိုင်တယ်။အဆုံးထဲမှာတော့အနိုင်ရလက်ကိုရယူနိုင်ခဲ့ပါတယ်လို့ပြောကြားခဲ့ပါတယ်။ပရီးမီးယားလိပွဲစဉ်28အပြီးမှာမန်စီးတီးအသင်းဟာအမှတ်ပြီးဆရာထိန်ဆုံးကလီဗာပူးရဲ့နောက်သမတ်အကွာနဲ့ဒုတိယနေရာမှာရပ်တည်နေပါတယ်။